အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မျှဝေပေးမယ့်သင်ခန်းစာတော့ကျွန်တော်တို့ကွန်ပျူတာမှာပေါ့နော် unicode ဖောင်းရဲ့ကျွန်တော်တို့လက်ကွက်ရဲ့ပေါ့နော်ဖောင်းရဲ့လက်ကွက်ရဲ့ကိုဘယ်လို download ဆွဲပြီးတော့ဘယ်လိုအသုံးပြုရလဲဆိုတာကျွန်တော်ရှင်းပြပါမယ်နော်ဟုတ်ပြီအဲ့တော့ download ဆွဲနည်းကိုအရင်သွားမယ်ပေါ့နော်မိမိတို့စက်ထဲမှာ keymat chip တို့ခြားပြည်တော်စုဖောင်းလို့မရှိရင်ယခုနီးလေးတိုင်းလိုက်လုပ်ကြည့်ပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီမှာ Chrome ကိုဖွင့်လိုက်မယ်နော် internet ဖွင့်ထားပါ internet join ထားပါနော်ဟုတ်ပြီဒီမှာ Google ရောက်သွားပြီပေါ့ Google မှာကျွန်တော်တို့ဘာရှာမလဲဆို unicode လို့ရှာလိုက်အလွယ်နည်းအားဖြင့် unicode code ပေါ့အဲ့ဒါခောက်လိုက်ဟုတ်ပြီဒီတွေ့တဲ့အခါမှာကျွန်တော်တို့ဘယ် site ထဲဝင်ရမလဲဆိုရင်မြန်မာ unicode migration ပေါ့နော်ဒီ site လေးထဲဝင်လိုက်ပါ site ထဲဝင်တိုင်းလေးတွေ့လာလိမ့်မယ်နော်အဲ့တော့ကျွန်တော်တို့ဒီမှာခြားဘူဒုဒရစရာတွေကိုဒီမှာလိုက်ဖတ်လို့ရတယ်အဲ့တော့ကျွန်တော်ကတော့ဖောင်းရဲ့ keyboard ရဲ့ယူမှာပေါ့ဖောင်းကတော့ပြည်တော်စုဖောင်းယူမယ် keyboard ကတော့ကျွန်တော် keymat ကြည့်ယူမယ်ပေါ့နော်ဖောင်းကိုသွားလိုက်ဖောင်းကိုသွားလိုက်ရင်ဒါမျိုးလေးတင်မယ်ဒီမှာ all in one လည်းရှိတယ်ပေါ့နော်ကျွန်တော်တို့ဒီမှာဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာဖောင်းတည်တန့်ရယူရန်သွားလိုက်မယ်သွားတဲ့အခါမှာ select office မိမိကပါ window 3လဲ7လား8လား10လားပေါ့နော်ဟုတ်ပြီ7ဆို7ကိုရွေးမယ်8ဆို8ရွေးမယ်10ဆို10ပေါ့နော်ကျွန်တော်က window 10သုံးတဲ့အတွက်ကြောင့်မို့ဒီတော့ဟာလေးရွေးလိုက်မယ်နော်ဟုတ်ပြီ office ကလည်းဘာ office 3လဲပေါ့ office ဆိုတာတော့ microsoft word တို့ excel တို့ powerpoint တို့ပါတဲ့ဟာပါအဲ့တော့မိမိတို့က2010ဆိုရင်ဒီထဲမှာ2010ရွေးပြီပေါ့နော်2010ဆိုရင်ဒါလေးရွေးမယ်ပြီး2009လို့ဆိုရင်လည်းဒါပဲရွေးမှာပေါ့နော်ဒီနှစ်ခုလွဲနေလဲစာမှမထွက်ဘူးနော်ကျွန်တော် window 10သုံးတယ်ပြီးတော့ကျွန်တော်ဟာ2016ဖြစ်တဲ့အတွက်ကြောင့်မို့ office 2013နဲ့အထက်ကိုကျွန်တော်ရွေးမှာပေါ့နော်အောက်ဆုံးကလေးရွေးလိုက်မယ်ဟုတ်ပြီဒါဆိုရင် तू ကဒီမှာဒါလေးအကုန်လုံးကျွန်တော် download လုပ်သွားပြီမယ်နော်သူနဲ့ကိုက်ညီတဲ့ဟာတွေဆိုလိုတာကတော့ window 10နဲ့ကိုက်ညီမဲ့ office 2016လည်းဖြစ်ရမယ်ပေါ့နော်အဲ့တစ်ခုကိုက်ညီမဲ့ဖောင်းတွေကို auto ဒီမှာကြာပေးတယ်ပေါ့နော်ဟုတ်ပြီ download ဆွဲလိုက်မယ်တစ်ခုချင်းစီdownload ဆွဲပါနော် download ဆွဲရလွယ်တယ်ဒါလေးတွေ click ပေးလိုက်၄ခုရှိတယ်၄ခုလုံးကုန်ဆွဲသွားပါ download ဆွဲတာပဲမှာကြည့်မလဲအောက်မှာကြည့်လိုက်မယ်နော်မြန်မှာတော့ဒါပြီးသွားပြီဟုတ်ပြီဒါဖောင်းယူပြီးသွားပြီဖောင်းယူတဲ့စနစ်ကိုမမားစေနဲ့နော်ဒီမှာ Windows 7ဆို Windows 7ရွေး Office ကလည်း2010နဲ့အောက်သို့မဟုတ်2010ဆိုရင်ဒါလေးရွေးဒါဆိုသူနဲ့ကိုက်ညီမဲ့ဖောင်းလေးကြာလာ download နေသွားလိုက်Okay ဒါဖောင်းရတဲ့ယူပြီးတော့ပြီးရင် keyboard ကိုသွားမယ်ဖောင်းရှိပြီးတော့ keyboard မရှိရင်လည်းရိုက်လို့မရဘူးเนาะ keyboard ကတော့အခြားမဟုတ်ဘူးkeymat နဲ့ key မြန်ဆိုရှိတယ်เนาะ key မြန်ဆိုပြီးရှိတယ်အဲ့တော့ကျွန်တော် keymat ကိုယူလိုက်မယ်ဒီမှာ Windows 7 8 10တွေ့တယ်ဒီမှာအပေါ်ဟာလေးပေါ့เนาะဒါလေးကို download ဆွဲလိုက်မယ်ဟုတ်ပြီเนาะဒါတော့ကျွန်တော်ကinternet download manager ထည့်ထားလို့မထည့်ရင်လည်းဒီမှာသွားလိုက်မယ်เนาะ okay ဒီမှာ step downloadပြီးသွားရင်မြန်မြန်နော်တိတော့မတိလိုက်ဆွဲသွားတော့ okay close ပိတ်လိုက်မယ်ပြီးပြီဆိုဒါတွေကိုဘယ်နေရာသွားကြည့်မလဲပေါ့ဒါတွေဆွဲပြီးသွားပြီပြီးညိုတော့ install တွေတင်ရမယ်ပြီး office မှာစမ်းကြည့်မယ်ပေါ့နော် TPC ကိုသွားမယ်ပြီးရင်ကျွန်တော် download တွေကိုရှာပေါ့ဒီမှာ download ဟုတ်ပြီဒီမှာပြည်တော်စုဖောင်းတွေရောက်လာပြီပြီးတော့ဖောင်းတွေကို install မလုပ်သေးဘူးအခြား keymat ကိုအရင်ဟွာလုပ်မယ်ပေါ့application ကိုအရင်တင်မယ်ပေါ့နော်တင်လိုက်မယ် double click နှိပ်လိုက်ပါ click နှစ်ချက်ပေါ့နော်ဒီမှာဒါမျိုးထွက်လာလိမ့်မယ်ဒီမှာ ISS ဆိုလေးနှိပ်လိုက် next မခက်ပါဘူးเนาะဒီမှာ next နှိပ်သွားလိုက်ပြီး create desktop shortcut desktop ပေါ်မှာဒီ shortcut လေးတင်မလားပေါ့နော် next နှိပ် install နှိပ်လိုက်ပြီးရင် finish နှိပ်လိုက်ဒါဆိုရင်ပြီးသွားပြီဟောပြီးတာနဲ့ဒီမှာတန်း run ပို့လိုက်တန်းပြီးတော့ run လိုက်တယ်ပေါ့ဒီမှာပြည်တော်စုဇော်ကုတ်ညဆန်စောကြီးဒီလိုထွက်လာရနော်ဟုတ်ပြီဒါလေးခဏပိတ်လိုက်မယ်ဒါ application ကဏ္ဍပြီးပြီနော်ပြီးပြီမှရိုက်မယ်ဆိုရိုက်လို့မရတော့ဖောင်းနေမှမရှိသေးရနော်ဖောင်းတွေကိုဒီမှာဒါလေးကိုအကုန် install လုပ်ရမယ်တစ်ခုချင်း install လုပ်လဲရနော်ဒီမှာ select ပေးလိုက်မယ် control V control V control V ဒါလေးတွေကိုကျွန်တော်တို့က right click နှိပ်ပြီးတော့ဒီမှာ install ဆိုတာနှိပ်လိုက်ရ install နှိပ်လိုက်yes နှိပ်ပေးလိုက်ရတယ် okay ဒါဆိုဖောင်းနေလဲ install ပြီးပြီစောစောက software ကိုလည်း run ပြီးသွားပြီနော် okay အဲ့တော့အပေါ်မှာသူကရှိနေလိမ့်မယ်ရှာကြည့်လိုက်မယ်ဒီမှာရောက်ပြီkeymat
ဖွင့်လိုက်မယ်နည်းနည်းပါးပါးလေ့လာလိုက်မယ်ပေါ့နော်လေ့လာတဲ့အခါဘာလေ့လာမလဲဆိုရင်ဒီမှာသူ့ရဲ့ control shift တဲ့ enable disable ပြထားတယ် control shift နှိပ်ရင်ဒါပွင့်မယ်ပြီးမလုပ်ချင်ဘူးဆို control shift နှိပ်ပေါ့နော်ပြီးရင်ဖောက်နေရဲ့အချိန်ပြောင်းကို control space တဲ့choose snake keyboard ပေါ့နော်ဒီမှာပြည်တော်စုဖြစ်နေတဲ့ခြားစော်ကုတ်တွားခြင်းတယ်ဆိုရင် control space ကိုနှိပ်ရင်ဒါပြောင်းသွားမယ်ပေါ့နောက်တစ်ခုလည်း control space ပေါ့နော်ဒါအလုံးလုံးတယ်မလုပ်ဘူးဆိုရင် control shift ဒီမှာကြည့်လုပ်မယ်အလုံးမလုပ်ချင်ပြန်ပေးမယ် control shift ဒါလေးမမေ့ပါနော်ဒါပေမဲ့ကျွန်တော်ကဒီတိုင်းမထားဘူးဒါဆိုရင်တချို့ဇော်ကြီးတွေပိုင်းနဲ့ကျွန်တော်ရောနေမှာမို့ဒါကိုပြန်ချင်းရင်လဲဒီမှာ option တွေကoption တွေကပေါ့နော် hockey တက်မှတ်မယ်hockey လေးပေါ့ဒါလေးကျွန်တော်ကဒီ key magic ကိုအလုံးလုံးတယ်မလုပ်ဘူးဆိုတော့ဘာနဲ့တက်မှတ်ပြီးမလဲဆို custom နေရာမှာ control order A ထည့်လိုက်မယ်ကျွန်တော် control order A ဆိုရင်ကျွန်တော်ဒါလေး control order A ဆိုရင် key magic လုပ်မယ် control order A နဲ့ရင် key magic လုပ်မယ်ပြန်ပေးချင်လဲ control ရဲ့ order ရဲ့ A ရဲ့ပေါ့နော် control space ကတော့ keyboard ဒီဖောက်နေချိန်တာပေါ့နော်ဒါတော့မလုပ်တော့ထားရတော့ဟုတ်ပြီနော်ဒီ hockey ကတော့မိမိတို့မတက်မှတ်လဲရတယ်တက်မှတ်တာတော့တက်မှတ်ထားရင်တော့ကောင်းတယ်မတက်မှတ်တိုင်းဘာဖြစ်မလဲဆိုဒီမှာ control shift ဆိုရင်တခြားဇော်ကြီးတွေပါနဲ့ညှိနေမှာကြောက်လို့နော်ဟုတ်ပြီကျွန်တော်ဆက်ကတော့ control ရဲ့ order ရဲ့ A ရဲ့ဆိုပြီးပြည်တော်စုပွင့်လာမယ် control order A ဆိုရင်ပြည်တော်စုပိတ်သွားမယ်ပေါ့နော်ဒါလေးကိုတက်မှတ်ထားပါနော် okay ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့စမ်းကြည့်မယ် Microsoft Word ကိုဖွင့်လိုက်မယ်ဟုတ်ပြီနော်ဖွင့်လိုက်မယ်ဖွင့်လိုက်တဲ့အခါမှာကျွန်တော်ပြည်တော်စုရိုက်ချင်တယ်ပေါ့ဒီမှာပြည်တော်စုကိုရှာလိုက်ပေါ့ဟုတ်ပြီနော်ဒီမှာပြည်တော်စုအထဲမှာရှာမယ်နော်ဒီမှာဖောက်နေစိတ်ကြိုက်မိမိတို့ထဲမှာရှာမှာပေါ့ပြည်တော်စုတွေ့ပြီဟုတ်ပြီကျွန်တော်အခုရေးကြည့်လိုက်မယ်ဟုတ်ပြီဒါအခုလိုရေးတဲ့အခါမှာဘာဖြစ်လဲဆိုရင်ကျွန်တော်ပြည်တော်စုကိုရွေးထားတယ်တော့ဒါပေမဲ့အင်္ဂလိပ်စာထွက်နေတယ်ဆိုရင်ကျွန်တော်တို့ဒါဖောက်ငါပဲရေးထားတယ်ကျွန်တော်တို့ key magic ကိုမဖွင့်ရတယ်ပေါ့နော်အဲ့တော့ကျွန်တော် shortcut က control order A နှိပ်လိုက်ဟုတ်ပြီနှိပ်ပြီးတော့ကျွန်တော်ပြန်ရေးကြည့်မယ်အစဉ်ပြေလာပြေပါတယ် okay လာပေါ့နော်ဟုတ် okay လာပေါ့နော်အဲဆိုမှန်နေပြီနော်ဒါ keyboard လည်းမှန်သွားတယ် window လည်းမှန်သွားလို့ဒီလိုအဆင်ပြေတာတကယ်လို့တချို့ကဒီနေရာမှာအင်္ဂလိပ်စာပြန်ရေးချင်နေရဘယ်လိုလုပ်မလဲဆိုဒီမှာဆက်ရိုက်နေတော့မြန်မာလိုပဲထွက်နေမှာအဲ့တော့ control order A ကျွန်တော်ဆက်မှာနော် control order A နှိပ်လိုက်မယ်အင်္ဂလိပ်စာပြန်ရေးကြည့်မယ်ဟုတ်ပြီနော်အဆင်ပြေနော်ဟုတ်ပြီမြန်မာစာပြန်ရေးချင်တဲ့ control order A မြန်မာစာပြန်ရနေပြီဒါဆိုရင်ကျွန်တော် key magic ကိုလည်း install လုပ်တတ်လိုက်မယ် down လည်း down တတ်လိုက်မယ်ပြီးတော့ဖောက်နေလည်း install တင်တတ်လိုက်မယ်နော်ပြီးတော့သူ့ရဲ့သဘောတရားလေးကဒီမှာ key magic ဖွင့်လိုက်ဒီနေရာမှာကြည့် key magic လုပ်ချင်တယ်ဆိုဘာကိုနှိပ်ရမလဲ key magic အလုံးမလုပ်ချင်ဘူးဆိုရင်ဘာကိုနှိပ်ရမလဲဒါလေးကိုကြည့်ပါပြီးတော့နောက်ကို keyboard တစ်ခုပြောင်းကြည့်ရင် control space နဲ့ပြောင်းသွားလို့ရတယ် control space ကိုနှိပ်ရင်ဘာဖြစ်မလဲဆိုပြည်တော်စုဖြစ်နေဇော်ကုတ်သို့မဟုတ်မြန်ဆန်ဇော်ကြီးဒီလိုတွေဖောက်နေပြောင်းသွားမယ်ပေါ့နော်ဒါလေးတွေသတိထားပါအဓိကဒီ main လေးပေါ့နော် control shift ကတော့ auto ပါလာမှာဒါပေမဲ့ကိုယ့်အကူ option တွေကနေ hockey လေးကိုသွားပြီးတော့သတ်မှတ်ထားလို့ရတယ် custom ပေါ့နော်စိတ်ကြိုက် okay ဒီဘောတရားကိုနားလည်မယ်ထင်ပါတယ်နော်စောစောကကျွန်တော်တို့ဒီတဲဟာလည်းမမားစေနဲ့ပေါ့ဒီတဲကဖောက်နဲ့ keyboard ကိုယူတဲ့အခါမှာလည်းမမားစေပါနဲ့နော် Windows 7ဆို Windows 7နဲ့ Office ဆိုရင်လည်းWindows 7သုံးတယ်သို့ပေမဲ့ Office က2010သို့မဟုတ်2000ဆိုရင်ဒါကြီးတောင်းအောင်မယ်Windows ကျွန်တော် Windows 8သုံးတယ်သို့မဟုတ်10သုံးတယ်ပေါ့နော် Office ကျတော့2013သို့မဟုတ်အထက်ပေါ့2016တို့ပါတော့ပေါ့နော်အဲ့ဒါဆိုရင်ဒီဟာတွေတောင်းရမယ်ဟုတ်ပြီနော် keyboard ကိုလည်းဘာကိုရွေးရမလဲ Windows 7 8 10အတွက် download ဒါလေးကိုနှိပ်လိုက်ရလာရင်ဘယ်ကိုသွားပြီးတော့ install လုပ်ရမလဲ DPC ကိုသွားမယ်ပြီးရင် download နေရာကိုသွားမယ်
ဒီမှာနော်ဒီမှာ click နဲ့ချက်နှိပ်ပြီးတော့ install လုပ်သို့မဟုတ်ညာ click နှိပ်ပြီးတော့လည်း run ပေးလိုက်ရင်လည်းရတယ် okay ဒီသင်ခန်းစာကိုနားလည်မယ်ထင်ပါတယ်အားလုံးအဆင်ပြေပါစေ